အားလုံးပဲမင်္ဂလာပါဤပညာတွေဘလောက်ပဲတိုးတက်ပြောင်းလဲလာပါစေခေတ်စနစ်တွေဘလို့ပဲထွန်းကားကျယ်ပြန့်လာပါစေလက်မှုပညာကတော့ဘရောမှတိမ်မြှုပ်ပျောက်ကွယ်သွားမှာမဟုတ်တဲ့ပညာရဲ့တရက်ဖြစ်ပါတယ်ကမ္ဘာနဲ့အဝမ်းလက်မှုပညာကိုတက်ကြွတဲ့ပညာရှင်တွေအများကြီးထဲကမှအာရှနိုင်ငံတွေဘက်ကလက်မှုပညာရှင်တွေကိုယ်တိုင်ဖန်တီးပြုလုပ်ခဲ့တဲ့ထူးခြားမှုအပြည့်နဲ့လက်ရာတွေခက်ခဲမှုတွေနဲ့ပြည့်နှက်လို့နေတဲ့သူတို့ရဲ့စိန်ခေါ်ခဲ့ရတဲ့အရာတွေကိုအာရှလက်မှုပညာဆိုတဲ့အစီအစဉ်လေးကနေတဆင့်ပြန်လည်ဝေမျှပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တွေအတွက်တဘာဝတရားကြီးကပေးထားတဲ့လက်ဆောင်တွေအများကြီးရှိပါတယ်။ရေမြေလေမီစသဖြင့်ပေါ့။ဒါတွေကကျွန်တော်တို့အသုံးပြုတတ်ရင်ပြုတတ်တယ်လို့အကျိုးရှိပါတယ်။အခုကျွန်တော်တို့လေ့လာရမှာကတော့တဘာဝတရားကြီးကလူတိုင်းအတွက်ပေးထားတဲ့လက်ဆောင်မြေကြီးကိုအသုံးပြုပြီးတော့လှပတန်ဖိုးရှိတဲ့အနုပညာလက်မှုအလှတရားအဖြစ်ဖန်တီးထားကြတဲ့အရာတွေပဲဖြစ်ပါတယ်။မြေကြီးကိုအသုံးပြုပြီးတော့လုပ်လို့ရတာတွေအများကြီးရှိပါတယ်။ဒီတစ်ခေါက်မှာတော့ကျွန်တော်တို့တွေကြွေပကံလုံးမြေတွေလက်မှုတွေနဲ့ထမ်းမှုပကံလုံးဖန်တီးမှုတွေအကြောင်းလေ့လာကြည့်အောင်ပါတကယ်တော့မြေတယ်ပဲဖြစ်ဖြစ်ကျွေတယ်ပဲဖြစ်ဖြစ်အဓိကလိုအပ်တဲ့ကုန်ကျန်းကတော့ရှင်စည်းပါဒါဆိုရှင်စည်းကောင်းမှလက်မှုပညာရှင်တွေဖန်တီးလိုက်တဲ့မြေတယ်ကျွေတယ်တွေကအလှပဆုံးလက်ရာတွေအဖြစ်ထွက်ပေါ်လာမှာလားမဟုတ်သေးပါဘူးရှင်စည်းထပ်ပို့ပြီးအဓိကကြတာကတော့အိုးဖုတ်တာပါပဲအလှပဆုံးလက်ရာကျွေတယ်ပစ္စည်းတစ်ခုထွက်ရှိလာဖို့ဒီဂရီ1000အထက်ရှိတဲ့အပူချိန်နဲ့မီးဖုတ်ပေးဖို့လိုပါတယ်ဒါပေမဲ့မီးပူချိန်ကအမြဲတမ်းတစ်ထပ်တည်းမကျနိုင်တဲ့အတွက်ဘလောက်ပဲကျွမ်းကျင်တဲ့မြေတယ်ကျွေတယ်ပြုလုပ်တဲ့ပညာရှင်တွေဖြစ်နေပါစေဦးနော်ကိုယ်တိုင်တွန်းထည့်လိုက်တဲ့အကျန်းတွေမီးပူထဲမှာစိတ်ချနေလောက်တဲ့လက်ရာရရှိနိုင်ချေဘလောက်ရှိမလဲဆိုတာဘယ်သူမှအာမမခံနိုင်ပါဘူးအိုးမဖုတ်ခင်အရင်ဆုံးလုပ်ရတာကအိုးစီတာပါအိုးစီတာကလည်းအိုးဖုတ်တဲ့နေရာမှာအရေးပါဆုံးလို့ပြောလို့ရပါတယ်တွေ့ရမြင်ရကောက်ယူပြီးစင်မော်တင်ထားလိုက်ုံနဲ့မပြီးပါဘူးအိုးစီခြင်းကမီးလန်းချောင်းကိုတတ်မှတ်ပြီးတာပါနေရမီးရှိန်မီးလောင်ရဥတီချက်ဒါရီဟာနောက်တဆင့်ရဲ့အောင်မြင်မှုကိုဆုံးဖြတ်ပေးနေပါတယ်။အိုးဖုတ်တဲ့အခါမှာလဲအဆင့်တစ်ခုစီတိုင်းမှာအပူချိန်ဆန်နှုံးတစ်ခုစီရှိနေမှာရှင်စည်းကိုအည်သွေးပြောင်းလဲမှုဖြစ်ပေါ်စေပါတယ်။အိုးဖုတ်နေချိန်အတွင်းမှာဖိုနားကထွက်သွားလို့မရပဲ24နာရီလုံးထင်းမီးအဆက်မပြတ်ထိုးရပါတယ်။ထင်းထဲတဲ့အမြန်နှုံးနဲ့နီလန်းထင်းသေးရဲ့တစ်သားအမျိုးအစားရာသီဥတုလေအဝင်အထွက်စတဲ့အကြောင်းအရာတွေကမိဘတွေကမိတွေရဲ့အယောင်ပြောင်းလဲမှုကိုအကျိုးသက်ရောက်စေပါတယ်မိဘတို့ခုလုံးရဲ့မိလျံကရွှေရောင်လိုအယောင်တောက်နေပါတယ်ဖိုမပိတ်ခင်မှာအပူချိန်က30ဒီဂရီစင်တီဂရိတ်ကွာဟမှုပဲရှိရပါမယ်1250ဒီဂရီကနေ1280ဒီဂရီစင်တီဂရိတ်ကြားမှာလွဲချော်ကွာဟမှုတွေလုံးဝမရှိစေရပါဘူးဖိုပိတ်တဲ့အခါအုတ်နီခဲတွေနဲ့မိဘအပေါက်ကိုပိတ်ပြီးမိဘအပေါက်ထိတ်ကထင်းထည့်ထားတဲ့အပေါက်ကိုပြန်ဖွင့်ရပါတယ်ဒါဟာနောက်ဆုံးအချိန်အပူချိန်အမြင့်ဆုံးအချိန်မှာအရေးပေါ်ထင်းထည့်တဲ့အခါမိနစ်20အတွင်းထင်းထည့်ရတဲ့အချိန်မှာနည်းနည်းလေးလွဲသွားတာနဲ့ဖိုထဲကမြေတွေတွေအလုံးပျက်စီးသွားနိုင်ပါတယ်။၄ရက်၄ညအကြာအိုးဖုတ်ပြီးသွားပြီဆိုရင်တော့ပုံမှန်အားဖြင့်အေးခံဖို့အချိန်9ရက်လောက်စောင့်ရပါတယ်။ဖိုဖွင့်တဲ့အခါမှာလည်းအပူချိန်က100ဒီဂရီစင်တီဂရိတ်အောက်ဖြစ်နေဖို့လိုပါတယ်။မြေတွေပဲဖြစ်ဖြစ်ကျွေတွေပဲဖြစ်ဖြစ်ရှင်စည်းနဲ့ကိုလူချင်းနဲ့လက်ဖက်ရည်ချမ်းပကံလုံးခွက်အစရှိတာတွေလုတ်ပြီးသွားတဲ့အခါမီးဖုတ်ရပါတယ်မီးဖုတ်တဲ့သဘောတရားကတော့အတူတူပါပဲမတူတာကတော့ဒီပစ္စည်းတွေကိုဖန်တီးပြုလုပ်တဲ့လက်မှုပညာရှင်တွေရဲ့စိတ်ကူးစိတ်တမ်းပါပဲဖန်တီးသူရဲ့အနုပညာကသဘာဝတရားပေါ်မှီတည်နေတယ်ဆိုရင်သူပြုလုပ်လိုက်တဲ့လက်ဖက်ရည်ချမ်းပကံလုံးတစ်လုံးဟာလည်းသဘာဝကျကျနဲ့အသုံးပြုသူအတွက်အဆင်ပြေပြေရှိနေစေမှာပါလက်ဖက်ရည်ချမ်းတောက်မဲ့သူရဲ့နှက်ခမ်းနဲ့လက်ရောညီတွေရှိဖို့လိုသလိုခွက်ကိုကင်ပြီးတောက်မဲ့သူရဲ့လက်နဲ့လက်ရောညီတွေရှိဖို့လဲလိုပါတယ်ဒီနေရာမှာတမှုထူးခြားတဲ့လက်ရာနဲ့လူတွေကြားထဲမှာအကောင်းဆုံးလက်ဖက်ရည်ပကံလုံးတစ်လုံးကမြို့တစ်မြို့နဲ့လဲလှယ်လို့ရတဲ့အထိတန်ဖိုးကြီးခဲ့တဲ့ထျမ်းမှုလက်ဖက်ရည်ပကံလုံးအကြောင်းလဲနည်းနည်းလောက်ပြောပြခြင်းပါတယ်ထျမ်းမှုဆိုတဲ့နာမည်ကတရုတ်နိုင်ငံအန်ဝေးပြည်နယ်ကျဲကျံပြည်နယ်ကြားကထျမ်းမှုတောင်ကြောင်ရခဲ့တဲ့နာမည်ပါဂျပန်နိုင်ငံကဇန်စီယာတော်တစ်ပါးဟာဆုတ်မင်းဆက်ခင်မှာကျန်းစာပင်းရင်နဲ့တရုတ်နိုင်ငံကအနက်ရောင်ဆင်လက်ဖက်ရည်ပကံလုံးတစ်လုံးကိုယူသွားပြီးအဲ့ဒီပကံလုံးကိုထျမ်းမှုပကံလုံးလို့နာမည်ပေးခဲ့တာပါထျမ်းမှုပကံလုံးတစ်လုံးဖြစ်ဖို့အရေးကြီးဆုံးကဆင့်တုတ်တာပါပဲဒီဆင့်တုတ်ခြင်းကလက်မှုနည်းပညာနဲ့စိတ်ရှည်တီးခံမှုကိုစမ်းသပ်တဲ့အဆင့်ပါပကံလုံးကိုဆင့်တုတ်တဲ့အခါထူလွန်းနေရင်မအောင်မြင်သလိုပါလွန်းရင်လည်းမအောင်မြင်ပါဘူးနောက်ထပ်မအောင်မြင်တဲ့အကြောင်းရင်းတွေကတော့အများကြီးပါပဲထျမ်းမှုပကံလုံးပြုလုပ်ဖို့အတွက်တန်ဒရက်စင်ကိုအဓိကဆင့်ကုန်ချမ်းအနေနဲ့အသုံးပြုကြပြီးတမိုင်းဆက်ဆက်မှာအနက်ရောင်နဲ့အညိုရောင်ကိုသာအဓိကထားပြီးလုပ်ကြပါတယ်ဒီဘက်ကနောက်ပိုင်းမှာမှချမ်းမှုပကံလုံးပြုလုပ်သူလက်မှုပညာရှင်တဦးရဲ့ရှာဖွေတွေ့ရှိမှုအရချမ်းမှုပကံလုံးကို
อันนั้นเนี่ยอยู่เพียงช่างทรงเทียนมูเล่พิลลูลูจาราโกตีเกจายาบาร์เลยอาจารย์มีกุยทาร์เลเทียนมูช่างทรงเย่จีมาทรงเลวเวชการอสิ่งกงจามามาฮูเป้โอพูดเดชเชงมาพิบาร์เลยเทียนมูเล่เพย์ประกันลงตะลงอูอาการทรงเนี่ยที่จ้าทรงพิอังลูกผู้สุราสิ่งกูตันเชิงทรงทับีตะกูเรตมาริมาดาลูนัยนับบ้าเปลือกลาเทียนมีมาเวพิเพย ตบ่าวเนี่ยสั่นเหมือนมูชินีบีและมูปัญญาชนีพันธุ์นี้ไล่เดียร์ยาวุฒิไรมาเลยป่าววันเจเนลายอนีด้วยชีบีตบ่าวเนี่ยหลาดยาเรเน่พี่เนี่ยนิมารออำมาตย์มาเวกมีอา